မင်္ဂလာပါရှင်ဒီမှာတင်ကားပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ရေကြီးမှုအခြေအနေသတင်းကိုဖော်ပြပေးပါမယ်2024ခုနှစ်ဇူလိုင်လ9ရက်နေ့ညနေ4နာရီခွဲချိန်ထုတ်ပြန်ကြမှာတော့ AR မြစ်စွန့်ရင်ရမတည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်3နာရီခွဲချိန်တိုင်းထွာချက်တွေအရ AR မြစ်ဟာညောင်မြို့မှာရင်းမြို့ရဲ့စွန့်ရင်ရဘက်ကိုရောက်ရှိနေပါတယ်အဆိုပါမြစ်ကတော့နောက်တစ်ရက်အတွင်းမှာတပိခွဲကံမြင့်တက်လာနိုင်ပြီးတော့ရင်းမြို့ရဲ့စွန့်ရင်ရမထက်ဆက်လက်တည်ရှိပါမယ်အကြံပြုချက်အနေနဲ့ကတော့ညောင်မြို့နယ်အတွင်းမှာရှိတဲ့မြစ်ကန်အနီးနဲ့မြေနေပိုင်းနေထိုင်သူတွေအနေနဲ့ထိုးသတင်းပြနေထိုင်ကြဖို့အကြံပြုထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့ဇူလိုင်လ10ရက်နေ့အတွက်မလို့သားခံမှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံထပ်ပိုင်းနယ်လေပိုင်းမှာတောင်နောက်တောင်ဘက်ကလေးတွေတိုက်ခတ်လာနိုင်ပြီးမြို့ဝချုံပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်တောင်ဘက်ကလေးတွေပြောင်းလဲတိုက်ခတ်ပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့မိုးတုံလေပြင်းအားနဲ့ဆင်ဟာအင်အားအနည်းငယ်ပြန့်တက်လာပြီးမူလ10အတွင်း12ခုပွဲလာနိုင်ပါတယ်။မိုးတုံလေပြင်းအားနဲ့မြောင်တန်းပြန်လဲထင်ရှားလာတဲ့အတွက်ဘင်္ဂလားပင်လယ်အနောက်လေပိုင်းနဲ့အနောက်တောင်ပိုင်းမှာမုတ်တုံလေအားကောင်းလာပြီးတော့ကြံဘင်္ဂလားပင်လယ်နဲ့ကပ်လီပင်လယ်ပြင်မှာမုတ်တုံလေအားသေးနဲ့ရှိပါမယ်။မိုးချစ်နေရာချင်းပြည်နယ်စကိုင်းတိုင်းထပ်ပိုင်းနဲ့ကချင်ပြည်နယ်မှာနေရာစိစိသတင်းနိုင်တိုင်းမိုးပြင်းနဲ့ရန်ကုန်တိုင်းပဲခူးတိုင်းခရီးနေပြည်နယ်နဲ့ရှမ်းပြည်နယ်မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းနယ်မှာနေရာကွက်ကြားမိုးရွာပါမယ်။မြမပင်လယ်ပြင်ချင်းနေကတော့မြမကန်ရတက်ရှောင်းနဲ့ကန်းတော်ပင်လယ်ပြင်မှာအနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းတင်းနဲ့ကနေလိုင်းကြီးနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ homely မျိုးပေါ်မှာရေကြီးရေရှမ်းမှုဖြစ်ပေါ်နေတာတပတ်ခန့်ရှိနေပြီဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။စကိုင်းတိုင်း homely မျိုးနယ်မှာတော့ချင်းနှင်းမြင့်ရေမြင့်တက်တာကြောင့်ရေကြီးရေရှမ်းဖြစ်ပေါ်နေတာဟာတပတ်ခန့်ကြာရှိနေပြီဖြစ်ပြီးလက်ရှိချိန်ထိရေပြန်မကျသေးတဲ့အကြောင်းဒေသခံတွေထံကသိရပါဗါး2024ခုနှစ်ဇူလိုင်လ3ရက်ကနေစလို့ချင်းနှင်းမြင့်ကတော့ homely မျိုးရေစိုးရင်ရေမြင့်တက်ကိုရောက်ရှိခဲ့တာဖြစ်ပြီးဇူလိုင်လ9ရက်နေ့ဒီစိုးရင်ရေမြင့်တက်မှာဆက်လက်တည်ရှိနေစလဲဖြစ်ပါတယ်ဇူလိုင်လ3ရက်နေ့ကမြို့ထဲကလမ်းမကြီးတွေမှာချင်းနှင်းမြင့်ရေဆက်တက်ပြီးတော့ကားတွေဆိုင်ကယ်တွေသွားလာလို့များတော့ဘူးလို့ Homeless မြို့ကဒေသခံကဆိုပါတယ်။ Homeless မြို့ရဲ့စိုးရိမ်ရေမှတ်ကတော့ 95.1 လေးပေဖြစ်ပြီးတော့ဇူလိုင်လ3ရက်ကစလို့စိုးရိမ်ရေမှတ်တက်3ပေကျော်လွန်ခဲ့တာဖြစ်တဲ့ကြောင့်လက်ရှိချင်းနှင်းမြင့်ကတော့ Homeless မြို့ရဲ့စိုးရိမ်ရေမှတ်တက်တပေကန့်အထိမြင့်တက်နေပြီးနောက်တစ်ရက်အတွင်းမှာတလမကန့်သာကျဆင်းနိုင်ကစိုးရိမ်ရေမှတ်တက်ဆက်လက်တည်ရှိနိုင်တယ်လို့မိုးစရာကထုတ်ပြန်ပါတယ်။တာမော့အမြင့်ပိုင်းလောက်ပဲကြံနေ၊ကွက်တဲ့ဘက်ဆိုရင်လေနဲ့သွားရတယ်၊တာယိုးအောင်ကျင်းဘက်ကအင်းနေဆိုရင်ဒုတိယထပ်တည်းရေရောက်တယ်၊ကွက်တဲ့ဘက်ခိုးဘဲဝအောင်ဘက်တန်းကတော့တော်တော်များများနေရာပြောင်းရွှေ့နေကြတယ်လို့ Homeless မျိုးဖျားငါးစုပရိသတ်စာတင်တိုင်းမှာသတင်းထုတ်နေတဲ့ဆရာတော်ဘကမိန့်တော်မူပါတယ်။ Homeless မျိုးမှာတော့နှစ်စဉ်ရေကြီးမှုတန်ကိုခံရပေမဲ့အခုနှစ်မှာဖြစ်ပေါ်တဲ့ရေကြီးရေရှမ်းတာကတော့အဆိုးဆုံးနဲ့အရှိကြဆုံးရေကြီးမှုဖြစ်ကရေကြီးရေရှမ်းတာကြောင့်တချို့ကြီးရွာမှာရှိတဲ့ကျွဲနော်ဝက်နဲ့အင်ဝင်တရိတ်ဆန်တွေရေထဲမျောပါမှုတွေရှိခဲ့တယ်လို့ဒေသခံတွေထံကသိရပါတယ်။ရေကအခုလည်းပဲမကြသေးဘူး။သွားလာရခက်ခဲပြီးရေပင်တင်နေတဲ့မိဘပြည်သူတွေစီကိုတောက်ရည်နဲ့ရေခါကြောက်တွေပို့ပေးရမျိုးလုပ်နေတယ်။အားမငယ်ဘူးအားပေးစကားတွေလည်းပြောပြခဲ့တယ်လို့ဟောင်းလင်းရေပင်တင်ပြည်သူတွေကိုအကူအညီပေးနေတဲ့နာဂပက်ပစ်စုဟောင်းလင်းအဖွဲ့ကဖွင့်ဝတ်တူကဆိုပါတယ်။ဟောင်းလင်းမြို့မှာတော့ရေကြီးရေရှမ်းတာဟာနှစ်စဉ်ဖြစ်ပွားပြီးမြဲအခုနှစ်ကတော့ဖြစ်ပွားမှာအဆိုးဆုံးဖြစ်တဲ့ကြောင့်1998ခုနှစ်ကဟောင်းလင်းမြို့မှာဆိုးရွားစွာရေကြီးရေရှမ်းဖြစ်ခဲ့ပြီးမြဲအခုနှစ်နဲ့နှိုင်းယှဉ်တော့ဒုတိယကန့်သာရှိတယ်လို့အဲ့ဒီအဖွဲ့ကဆိုပါတယ်။1998ခုနှစ်တော့ကဒီလိုရေကြီးသေးတယ်လို့ပြောတယ်။ကျွန်တော်တသက်တော့ဒါကအကြီးဆုံးရေကြီးမှုဖြစ်ပါတယ်လို့ဆိုပါတယ်။လက်ရှိရေကြီးရေရှမ်းတာကြောင့်ဟောင်းလင်းမြို့နယ်မှာရှိတဲ့ရက်ွက်16ကျော်နဲ့ရက်ွက်6ခုနဲ့အောက်ချင်းဒေသတစ်ခုလုံးရေနှင်းမြုပ်နေကမြို့ရဲ85ရာခိုင်နှုန်းကကတော့ရေလွှမ်းမိုးနေတဲ့အပြင်ကျေးရွာဆေးရွာကျော်ကလည်းပဲရေသေးတင်နေတယ်လို့ကုညီကေစင်းနဲ့ဒေသခံတွေထံကသိရပါတယ်။ဒါအပြင်ချင်းနှင်းမြေကတော့စိုးရိမ်ရေမှတ်ထားမှာဆက်လက်တည်ရှိနေတဲ့အတွက်ကုညီကေစင်းလုံဆောင်တဲ့သူတွေအသုံးပြုဖို့လှေလွှမ်းလျက်ရှိပြီးရေပေးတဲ့ပြည်သူတွေအတွက်ရေသတ်နဲ့စားတဲ့ရေကြိုင်နဲ့လိုအပ်နေကြောင်းမြေပြင်ကုညီကေစင်းအဖွဲ့ထံကသိရပါတယ်။ဒါအပြင် Homeless မြို့နယ်မှာရေကြီးရေရှမ်းမှုနောက်ဆက်တွဲဖြစ်တဲ့လျှက်စင်မီနဲ့ဖုန်းလိုင်းတွေပြတ်တောက်မှုတွေဖြစ်ပေါ်နေတဲ့အပြင်အခြေခံစားသောက်ကုန်စည်းနှုန်းတွေလည်းအဆတ်အမြင့်တက်လျက်ရှိပါတယ်။ Homeless မြို့မှာရေကြီးတာကြောင့် Orido ရဲ့တချို့ site တွေကစက်ပစ္စည်းတွေဖြုတ်ပြီးသိမ်းဆည်းနေရတယ်။စစ်စစ်ပေါင်း6တိုင်မှ3တိုင်လောက်ကိုဖြုတ်သိမ်းရတဲ့အနေထားပါ။ဖုန်းလိုင်းနဲ့ Internet line ကျက်သွားနိုင်ပေမဲ့မဖြစ်မနေလို့ရမှာမလို့ပါလို့ Orido ဖုန်းဝန်ဆောင်မှုတာဝန်ရှိသူကဆိုပါတယ်။ချင်းနှင်းမြင့်ရေမြင့်တက်တာကြောင့်ဟောင်းလင်းမြို့နယ်အပြင်ခန်းဒီဖောင်ပြင်းမော်လိုက်ကလေးဝါမေကင်းမြို့နယ်တွေမှာလည်းရေကြီးရေရှမ်းမှုဖြစ်ပွားလျက်ရှိတဲ့ကြောင်းဝိရဝတာနယ်ဇလားဗီတာညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။လက်ရှိချင်းနှင်းမြင့်ကတော့ဟောင်းလင်းဖောင်ပြင်းမော်လိုက်ကလေးဝါမေကင်းကန်ဒီနယ်မုံရမြို့တွေမှာရင်းမြို့ရဲ့စွန့်ရင်ရေမှတ်ထက်ကျော်လွန်လျက်ရှိပါတယ်။အခုလဆန်ပိုင်ကစားလို့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာမိုးတဲထန်စွာရွာသွန်းတာကြောင့် AR မြင့်ချင်းနှင်းမြင့်တို့မြင့်ရေမြင့်တက်မှုတွေဖြစ်ပေါ်ခဲ့ပြီးကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေတာဖြစ်ပါတယ်။ဒီလိုမြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာမြင့်တက်ခဲ့တဲ့မြေရည်ကတော့အနေပိုင်းကိုဆက်လက်စီးဆင်းလာကြောင်းမြန်မာနိုင်ငံအထက်ပိုင်းဒေသနဲ့မြို့ဝကျွန်းပေါ်ဒေသတွေမှာမြေရည်တွေမြင့်တက်မှုဖြစ်ပေါ်လျက်ရှိပါတယ်။ဒါအပြင်မြန်မာနိုင်ငံမှာရှိတဲ့မြေကြီးတွေနဲ့အရာတွေမြင့်ချင်းတွေမြင့်မြေတားမြင့်ပကုတ်မြင့်တောင်းရင်မြင့်ငုံဝမြင့်တိုးမြင့်ဒေါထောက်တွေမြေကတော့စွန့်ရည်မထက်ကျွန်းလို့လျက်ရှိပါတယ်။
Nima nengen ma mure kala pide chon la gane audu wala de ye ji mu pio pwale shibi mule kala pide chon la lane ogalari ma pio miale shibare. Dilo mi ye ji ye chao yin liha mu teren sa yuwa tona, mu nai cha mu yuara, mi pia di tari ma mu teren sa yuwa tona ne se yi kara di ju pao da chan pio pwale rap chibare. Nara sanga gu ne de nima nengen ma su ya zon pio pwale ge de ye ji yi shan na chao, pi nene tai sali gu ne sa na ku ma yi bi tinge ga. Suwa kala ma mudo li akau na pingna pileo ma mu nai pibora ni wu lai ni jau mu miya bi yiji yishan pibora sene ishi kara jupa mu li li pibo gewa ni shi. Sala bilo sakai yiji mu ne ili miu deri yi du la li li jau po piya piwa me. Sakai miu ne dwe ma ro iari mi yi wu ya mu karo suwa yi me te jolo li bi ne ili ni miu deri pi la li lu yi be te ne tu tau ji shi deri du mi la li lu li di ta geni ka suwa re. Jema di ma ro sakai miu mi ni bai ni ni ya miu wa ye guan ne jiwa na se gu. ရှင်ဝင်ရောင်းနေရာကနေဒီနေ့မှာဆွေးရည်မှတ်တဲ့တပင်းနီးပါမြစ်တက်လာတာကြောင့်ရည်ကြီးရေရှာမှုဖြစ်တဲ့ရက်ကွက်နဲ့ကြီးဝါတွေတူလာတယ်လို့အနှိပ်ပိုင်းနေရာတွေမှာနေရီဝါနေမြူလာလာလို့ဆိုပါတယ်။ရှင်ကမနီကတဲ့ထတ်တူလာတော့ရက်ကွက်တော်တော်များများရည်ဝင်လာပြီးတချို့အိမ်ဆိုရင်ခေါင်းပုတ်ထိတိုက်ကုန်ပြီးတချို့ကတော့နေတဝက်လောက်ရည်ဝင်ကုန်လို့ပြလာကြပြီးရေကတော့ထတ်တတ်မဲ့သဘောရှိနေတယ
ပြည်သူတွေကိုရေးပေးချောင်းပြောင်းရွှေ့လာတဲ့ဒေသခံပြည်သူတွေအတွက်ရင်းနဲ့စားကြရတဲ့ရေးပေါ်လိုအပ်နေပြီးလူမှုကွန်ရက်တင်ဖွဲ့တွေကဒေသခံတွေကကိုယ်ကြီးကြပေးမယ်လိုအပ်ချက်တွေကရှိနေသေးတယ်လို့သိရပါတယ်။ မိုးလာညံကြမှုဦးစီးထားတဲ့ဂျွန်လ9ရက်နေ့နေ့လယ်12:35မိနစ်30အချိန်တိုက်ထွာချက်တွေရအရာရင်းမြေကတော့စွန့်ရီမတ်တဲ့48ကျော်လို့ပြီးတော့နောက်တစ်ရက်ခံမှန်းချက်ရတော့စွန့်ရီမတ်တဲ့မှာဆက်လက်တရှိမယ်လို့ဆိုပါတယ်ရှင်ဆက်လက်ပြီးတော့တစ်တုံညာနှစ်ကိုစစ်စင်ရဒုတိယပိုင်းနဲ့ရှမ်းမန်းစစ်စင်ရမှာစကိုင်းတိုင်းနဲ့မန္တလေးတိုင်းကပီဒီအက်တပ်ရင်းနေပါဝင်တိုက်ခိုက်နေတယ်ဆိုတဲ့အကြော
ောင်ပွဲတွေရရှိနေတဲ့ကြောင့်မြို့သားညီညွတ်ရေးအစိုးရကဆိုပါတယ်မြို့သားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနကတော့စကိုင်းတိုင်းနဲ့မန္တလေးတိုင်းမှာစုဖွဲ့ထားတဲ့ပြူဟာတွေတပ်ရင်းတွေတစ်တုံညာနှစ်ကုန်စစ်စင်ရေးဒုတိယပိုင်းနဲ့ရှမ်းမန်းစစ်စင်ရေးမှာပါဝင်တိုက်ခိုက်လျက်ရှိကြောင်းသိရပါတယ်အစိုးရပြူဟာနဲ့တပ်ရင်းတွေကတော့ပြူဟာ50နဲ့ရှုဘခရိုင်တပ်ရင်းကရှုဘခရိုင်တပ်ရင်း30ရှုဘခရိုင်တပ်ရင်း16ပြူဟာ55ရှုဘခရိုင်တပ်ရင်း35ရှုဘခရိုင်တပ်ရင်း18ရှုဘခရိုင်တပ်ရင်း23ရှုဘခရိုင်တပ်ရင်း26နဲ့ညောင်ခရိုင်တပ်ရင်း3လို့ဖြစ်ကြောင်းသိရပါတယ်ဒါအပြင်ပြည်သူ့ကောင်ဝေးတပ်မမန္တလေးမိုးကုတ်ပြူဟာတပ်ရင်းတနည်းနည်းတဲ့တနည်းသုံးလုံးတနည်းနည်းသုံးတနည်းနည်းလေးအမှတ်913တပ်ရင်းကြောင်မဲခရိုင်အထူးတိုက်ခိုက်ရေးတပ်ဖွဲ့ပြည်နယ်ခရိုင်ပကပါမိုးကုတ်မြို့နယ်ပကပါမရယာမြို့နယ်ပကပါနဲ့သက်ဆိုင်ရာပကပါအဖွဲ့တို့လည်းပါဝင်တိုက်ခိုက်လျက်ရှိကစစ်ရေးအောင်ပွဲတွေရရှိနေတဲ့ကြောင့်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကအသိပေးထုတ်ပြန်ထားပါတယ်